မမှတ်မိရလေမမနဲ့နည်းနည်းလေးနည်းနနည်းည်းလပြေေားကြည့်ကတြိုာပပြောေါ့နော်လပုံြောမဲ့ကထြည့်ဲတမှာာလေဟုတ်ပါလားပေါ့ဆိုတော့မြမတန်ဒီတချင်းစီစီဖုတ်ခွာနေပြီတော့မမနော်ပထမဆုံးအကြိမ်စာသားပေါ့ပထမတစင်ာသတဲ့ားအလခေါအမှာဲတင်တဲ့အခါမှာနည်းနည်းလေးတနေရာလေးကိုပေါ့လေအဲသူတို့ထောက်ပြတယ်ပေါ့နော်ဆိုတော့တော်တော်ဆန်းနေမှာရေဒါကဒီအပြင်ကလူငယ်တွေတချင်းမှာပေါ့နော်အဲဒီတချင်းတွေမှာရှိနိုင်ပေမဲ့လို့မြမသားနေပေါ့နော်အထက်ထစီစီပြီးတော့လွှင့်ထုတ်တဲ့တချင်းတွေမှာတော့ဒါတကယ်ကျွန်တော်ဂျုံရဲ့ပဲမှာဟောဆိုကိုတငယ်ချင်းကိုမိတ်ဆက်တပငေးယ်လိုချက်င်းခမိါတ်ဆမှက်าခွင့်ရမအဲ့ရဒီတငယ်ချင်းကိုကိုချစ်သူကချစ်သွပျားောတက်ယ်ချပေစ်ါ့သွားပတျယ်ပျောက်ချဟစ်သာွားမဒါကလေဟိုစကားပြေအနေနဲ့ရှိတဲ့ဝတ္ထုတွေမှာရှိပါတယ်ရုပ်ရှင်ဇာတ်ကားတွေမှာရှိပါတယ်အဲကဗျာတွေမှာရှိပါတယ်เนาะအဲဆိုပါစို့အပြင်လူငယ်တွေတချင်းတွေမှာရှိနိုင်ပါတယ်ရเှนိาะနေပါရှိလဲရှိတတ်ပါတယ်เนาะရှိလဲရှိတတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဘာမှကာလပေါ့ခါမှဂျုံငယ်ဘူးမှာကျွန်တော်ဒီစားမိတာ1960ဝန်းကျင်ပေါ့60နဝော်န်းအဲအအဲ့ဲ့တတော်ော့ဝမန်းှကျင်ပါပဲကိုယ်တငယ်ချင်းကိုပြလိုက်ခါမှာနော်တငယ်ချင်းကိုချစ်သွားအတဲယ်ပြုပတ်ြုတ်ချချစ်စ်သသူူရရဲဲဆိုအဒီသာသားကိုထောက်တယ်ပေါ့ထောက်လူတယ်ကြီးတွေอ่ะအအဲ့တော့မှအအဲ့ဒချါလစ်ေခွဲဝင်မမယူယဘူူးဘကူးပဲွပြုတ်ချစ်သူပြရုဲတ်ချဆစ်ိသုူတရာဲအင်းပေါစ့ကလိาုรက์တလောပေါ့လိုက်တာမေတ္တာတွေယူမယ်ဆိုရင်ဒီမေတ္တာတစ်ခုတည်းနဲ့အချင်းကြမခံတော့ပါဘူးကဲယူသွားပါဆိုကိုယ့်ဘက်ကနေတခါတည်းတရားကြည့်လူစွာပေါ့နော်ခွင့်ထုတ်လဆိိုုက်တယ်ပေါ့ဒနါော်လေးကိုပမြုာတ်ရင်တเนယา်ะကျွန်တော်တို့စီစားမိတယ်ပေါ့အမှားလေနည်းနည်းလေးပြောပါဦးကျွန်တော်သိတာလောက်ပေါ့နော်ပြောပါဦးမာရင်အဲ့ဒီသချင်းလေးကဟိုကိုလေးလူရေးတဲ့သချင်းပေါ့ဟုတ်ပြီမမမကအဲ့ဒီသချင်းကိုသူ့ရဲ့အဖွဲ့မှာပေါ့ကိုလေးလူအဖွဲ့မှာဧည့်သည်အဖြစ်မမကသူကစူခိုင်းတယ်လေအဲ့တငယ်ချင်းနဲ့ငါကနင်းကိုဒီသချင်းလေးတပုတ်တော့စူခိုင်းမယ်လေသချင်းကကဘာသချင်းလဲဆိုမမစာသားအရန်ကျွေးတယ်လေဟုတ်ပြီဆိုတော့အဲ့ဒီသချင်းလေးကမင်္ဂလာသတင်းလဲဆိုတော့သူကစာသားလေးကိုဖတ်ကြည့်ပါအောင်ဆိုမမစာသားလေးကိုကြည့်လိုက်တယ်ဟုတ်ပြလီေစာသားလေးကြည့်လိုက်တော့ခုစာသားခေါင်းစဉ်ကတော့မင်္ဂလာသတင်းဟုတ်ပအြီထဲထဲမှာကြတော့ကိုယ့်ရဲ့ချစ်သူကအဲကိုတငယ်ချင်းကိုချစ်သွားတယ်ဆိုတော့မမသူ့ကိုပြန်ပြောလိုက်တယ်အဲနင်းကလည်းနင်းတချင်းကြီးကခေါင်းစဉ်ရတဲ့တငယ်ချင်းမင်္ဂလာသတင်းအထဲထဲမှာကြတော့နင်းကလည်းငါတချင်းငါချစ်သူကတခြားမိန်းကလေးကိုချစ်သွားတယ်ငါတငယ်ချင်းကိုချစ်သွားဆိုတော့နင်းကလည်းဟာနင်းတချင်းကြီးကမဟုတ်ပါဘူးဆိုတော့သူကတငယ်ချင်းရဲ့တဲ့နင်းကလည်းဒီဥစ္စာတချင်းနဲ့မှလေတဲ့သူကအတိုင်ပြောလိုက်တာအေးအဲ့ဒါလေးပေါ့နော်ကြီးစရာလေးပေါ့မောင်လေးရဲ့ဒါပေမဲ့သူကအဲ့ဒါဒါပေမဲ့တကယ်လို့ဒါတဲ့နင်းကဒီတချင်းကနင်းနဲ့ပတ်သက်လို့ဖြစ်ခဲ့တယ်ဟေ့ဆိုရင်နင်းတချင်းဖြစ်သွားပြီပေါ့တဲ့သူကအဲ့ဒါမျိုးမမကပြောတယ်လေအင်းဒါဟာသလေးပေါ့မောင်လေးရဲ့ဟုတ်ပြီဟုတ်ပြီမမကလည်းဒီထဲမှာသူဖြစ်စေချင်တာလေးကိုထည့်သွင်းတော့ပေါ့နော်ဒါလေးမမကရှိုက်တန်းလေးတွေဟိုမင်းကမငိုတန်းလေးတွေရှိုက်တန်းလေးတွေပေါ့အဲ့ဒါလေးဟုတ်ပါတယ်မမရေနော်ထည့်ပြီးကျွန်ဆိုတော်ပေးလိုက်တယ်ပေါ့နော်နားထောင်ကြည့်ရအောင်ဟုတ်ပါလေတယ်နော်တီရာခုနှစ်တန်းရေစိနဲ့မုံနိုင်လို့ဆံ၍တခါလက်ပြေကူရသလိုပြုတ်သေးကလေးနွမ်းလျာမောတဲ့တယောက်ကလည်းအခင်မင်းဆုံးနဲ့ချစ်ဆုံးသူတယောက်ဖြစ်နေပြန်နေချစ်ခွဲဝေမယူဘူးကွယ်ပြုတ်ချစ်သူရဲ့အပြည့်ယူမထားပါဘူးကွယ်ချစ်သူမရှာပါဘူးတကယ်ချစ်ရဲ့ရှည်စွာချစ်နေကြသည်ဆိုတဲ့မင်္ဂလာသတင်းကလေးတွေမြဲလို့မျှော်ကိုရင်းနဲ့ပြုတ်ဆောင်၍နာထောင်မယ်อยู่ซ่องเวหน้าท้องเมตีราคุณตันเยสีเนมุ่งนายโอซายด้วยพระคาเล็บเยกูยะดลุปิ้วเถงกะลีนวลลยามอကလေးအခင်မင်းဆုံးနဲ့အချစ်ဆုံးသူတယောက်ဖြစ်နေပြန်နဲ့ချစ်ခွဲဝေမယူဘူးကွယ်ပြုတ်ချစ်သူရဲ့အပြည့်ယူမထားပါဘူးကွယ်ချစ်သူမရှာပါဘူးတကယ်ချစ်ရဲ့ရှည်စွာချစ်နေကြသည်ဆိုတဲ့မင်္ဂလာသတင်းထောင်မယ်ပြူဆောင်ရင်နာထောင်မယ်ခွဲခွာစကလာတော့မှာမခွဲဘူးသမို့ရင်နဲ့ငါပူပေသူမှနာမလဲနောက်တော့လေအလိုလို
ชิซัวชินีจาดิโซเรเมงลาตะเดง